အမေရိကန်နိုင်ငံဂျိုင်းဝင်ကြီးမိုက်ပွန်ပီယိုကအီရန်နဲ့ပတ်သက်ပြီးအီရန်အရှင်ဂရုတစ်ခုကိုဖွဲ့စည်းလိုက်ပြီး2015နျူကလ িয়ার သဘောတူညီချက်ကနေအမေရိကန်တို့ထွက်ခွာခဲ့ပြီးတဲ့နောက်အီရန်ပေါ်ထားတဲ့မူဝါဒတွေကိုဖော်ဆောင်ဖို့အတွက်ဖြစ်တယ်လို့ပြောလိုက်ပါတယ်နိုင်ငံဂျိုင်းဝင်ကြီးဌာနကညွန်ကြားမှု Brian Hook ကိုဒီဖွဲ့ကိုဦးဆောင်မောင်းနှင်ဖို့မိုက်ပွန်ပီယိုကတောင်းဝန်ပေးလိုက်ပြီးသူဟာအီရန်နဲ့နျူကလ িয়ার သဘောတူညီချက်ရဖို့ဥရောပမဟာမိတ်နိုင်ငံတွေနဲ့ဆက်ဆက်ညီနိုင်ခဲ့သူတယောက်လည်းဖြစ်တယ်လို့ဆိုပါတယ် Today I'm happy to announce the creation of the Iran Action Group. The Iran Action Group will be responsible Iran လှုပ်ရှားမှုအဖွဲ့ကိုဖွဲ့စည်းလိုက်ပြီးဒီဖွဲ့ဟာ Iran နဲ့တက်ဆိုင်တဲ့ကိစ္စရဲ့အားလုံးကိုညွန်ကြားသုံးသပ်ဆွေးနွေးအကြံပေးဖို့တာဝန်တွေအနှင်းထားပါတယ်ကျွန်တော်တို့စီကိုပဲတိုက်ရိုက်စီရင်ခံရမှာဖြစ်ပြီးအနည်း40လောက်အကြမ်းဖက်မှုဒေတာတွေမတည်ငြိမ်အောင်လုပ်မှုတွေနဲ့အမေရိကန်ပြည်ထောင်စုကိုဒုက္ခပေးနေတဲ့ကိစ္စကိုမူဝါဒတွေချမှတ်ပြီးကင်တွင်နိုင်ဖို့ဖြစ်ပါတယ်မပြည့်စုံမမျှတမတရားတဲ့နျူကလ িয়ার သဘောတူညီချက်ကနေဒမ်ဒါထရန့်နှုတ်ထွက်ဖို့ဆုံးဖြတ်ခဲ့ပါတယ်ကာလရှည်ကြာစွာဒုက္ခခံစားနေရတဲ့အီရန်ပြည်သူတွေနဲ့အတူတွေးစည်းညီညွတ်မှုကိုပြသတဲ့အနေနဲ့ဒမ်ဒါထရန့်ကအခုလိုလုပ်ခဲ့တာပါအီရန်အာဏာရှင်အစိုးရရဲ့သဘောထားနဲ့အပြုအမူတွေပြောင်းလဲစေဖို့အတွက်ဖြစ်ပါတယ်The Iranian people and the world are demanding that Iran finally act like a normal nation. 2015 nuclear သဘောတူညီချက်ကြောင့်ဖေရှားပေးခဲ့ရတဲ့ပိတ်ဆို့ရေးယူမှုတွေကိုအမေရိကန်အစိုးရကပြန်လည်အသက်သွင်းခဲ့ပြီးအီရန်နဲ့စီးပွားရေးပတ်သက်ဆက်ဆက်သူတွေရတန်းကရကြဖို့ပါသတိပေးခဲ့ပါတယ်။စာချုပ်ထဲဆက်ရှိနေကြတဲ့ဥရောပနိုင်ငံတွေကတော့စာချုပ်ထဲကအတိုင်းကုန်သွယ်ရေးတွေဆက်လုပ်နေတဲ့ကိစ္စဟာအမေရိကန်ရဲ့ပိတ်ဆို့ရေးယူမှုနဲ့ဖြောင်ဖြောင်ကြီးစန့်ကျင်နေတာဖြစ်ပါတယ်အီရန်စီကနေရေနံဝယ်ယူတဲ့နိုင်ငံတွေဟာအမေရိကန်ရဲ့ပိတ်ဆို့တန်ခတ်မှုကိုခံရမယ်လို့ Trump ကထိန်းချုပ်ထားပါတယ် Well the purpose of the sanctions is simply to deny the Iranian regime revenues အီရန်အာဏာရှင်တွေဟာကျန်းဖက်ဝါဒကိုဆက်ပြီးငွေကြေးအရထောက်ပံ့လို့မရအောင်ပိတ်ဆို့ရေးယူမှုတွေလုပ်ရတာဖြစ်ပါတယ်ဒါဟာစီးပွားရေးအရပြင်းထန်ဆုံးသောဖိအားပေးမှုလည်းဖြစ်ပါတယ်။အီရန်ဟာအာဆက်အစိုးရကိုကူညီထောက်ပံ့နေသလိုလက်ပနိုကဟစ်ဘိုလာပျောက်ကြားရေးတွေကိုလည်းအားပေးနေတာကြောင့်ဒီငွေတွေမတုံ့နိုင်အောင်အခြားနိုင်ငံတွေကိုနှောက်ယှက်မပေးရင်ကောင်းပါမယ်။ဒေါ်လာဘီလီယံပေါင်းများစွာဟာအကြမ်းဖက်သမားတွေရဲ့လက်ထဲကိုရောက်နေပါတယ်။